အလုံးပဲမင်္ဂလာပါခင်ဗျာချက်စီးအသင်းကိုအချင်းမြတ်တို့အားပေးနေကြတဲ့ချက်စီးချစ်ပရိသတ်တွေအားလုံးကိုကျွန်တော်စပီတီဗီ YouTube Channel ကနေမင်္ဂလာပါလို့ပြန်လည်ပြီးနှုတ်ခွန်းဆက်သလိုက်ပါရစေကျွန်တော်ချက်စီးအသင်းကတော့လက်ရှိဥရောပချန်ပီယံဆိုတဲ့ဂုံပုတ်နဲ့အကြီးခရစ်စတန်ဘယ်လီအသင်းကိုပရီးမီးယားလိအခွင့်ပွဲစဉ်ဖြစ်အင်ဂွစ်စတတ်ဖို့ဘရစ်မှာလက်ခံရှင်ပြိုင်ကစားခဲ့ပြီးတော့တကယ်ကိုညံ့ညံ့ညောင်းညောင်းနဲ့ပဲကစားမှုအသာဒါကစားကွက်အသာဘောလုံးပိုင်ဆိုင်မှုအသာလုံးဝကြိုးစားအထုံးမှုအသာနဲ့၃-၉ပြတ် ဥဆောင်မှုရရှိခဲ့ပြီးတော့အနိုင်ရရှိခဲ့ပြီပဲဖြစ်ပါတယ်။ Chelsea အသင်းဘက်ကတော့အသွင်းကိုးတွေကိုဒါ Marco Alonso, Christian Pulisic နဲ့လူငယ်ကစားသမားလေး Traverchar Lobato ကအကောင်းဆုံးတွဲယူပေးခဲ့တာဖြစ်ပါတယ်။ Tomat Tuchel အနေနဲ့လည်း Villarreal အသင်းနဲ့ပွဲစဉ်မှာကစားသမားတော်တော်များများပွဲပန့်ထားပြီမယ်။ဒီဟာဒီဒီအဖွင့်ပွဲစဉ်မှာသူအနေနဲ့အကောင်းဆုံးတော့လူထုတ်ပုံကိုထုတ်တိုင်းခဲ့ပါတယ်။343 formation ပေါ် Chelsea အသင်းနဲ့ traditional ဖြစ်နေတဲ့343 formation နဲ့ပဲ ပွဲထွက်လာတဲ့ကိုဒမားနေရာမှာအဒွာမန်ဒီနောက်တန်း၃ယောက်နေရာမှာခရစ်စလဆန်ထရဖချာလိုဘနဲ့ရူဒီဂါတို့ကိုပြန်သုံးလာတယ်ဒီနေရာမှာရူဒီဂါရဲ့ခြေစွမ်းကလည်းလုံးဝ on fire ပဲဘလော့လောက်သွားတာ၄ဆိုတော့တကယ်ကောင်းတယ်ဒါ၄ယောက်တန်းနေရာမှာကတော့ right side နေရာမှာအသိန်းကောင်းဆောင် SPL Quita နောက် left side နေရာမှာ Marco Alonso ဝယ်ပြန်တုံးလာတယ်ကျွန်တော်အနည်းနဲ့ Marco Alonso ကိုပထမဆုံးအိမ်မိမဲ့တယ်ဘာဖြစ်လဲဆိုတော့ကစားသမားအနည်းနဲ့ Vila Real ရဲ့အသင်းကပွဲစဉ်မှာပွဲချိန်ပြီးကစားထားရတာကြောင့်ပေါ့ကိုယ်လေးကတော့ကျွန်တော်တို့အားလုံးမျှော်မှန်းထားတဲ့အချိန် Angolo Canty မပါဝင်နိုင်တဲ့အချိန်မှာ Jorginho Kobachi အတွေ့ထွက်လာတယ်ကျွန်တော်တို့မနစ်ကရာဒီတွေက Jorginho Kobachi အတွေ့ထွက်လာလို့ရှိရင်အတိုင်းတော်တစ်ခုဒီစိတ်ချရအမှန်ပဲဒါပေမဲ့ဒီပွဲစဉ်မှာတော့တီးထက်ကိုပိုတဲ့ဒါဆွတ်ဆောင်ရပြုံးကိုကျွန်တော်တို့ရရှိခဲ့တာဖြစ်ပါတယ် တိုက်စစ်တုံးယောက်မှာကတော့ခရစ်ရှ်ျန်ပူလီစစ်မဆူမောင်းနဲ့တီမိုဗာနာတို့ပွဲထွက်လာတာပဲဖြစ်ပါတယ်။ချက်စီသင်းရဲ့ကစားသမားတွေအားလုံးကဒီကနေ့ပွဲစဉ်မှာစိတ်တက်ပိုင်းဆိုင်ရာရလုံးဝ on fire ဖြစ်တယ်။မန်ဒယ်လီယာတို့ Sorry physically ya တို့ပင်ပန်းနေတာမှန်ပေပဲ။ဒါမန်ဒယ်လီယာတို့ဒီဖလားတလုံးကိုလေရာဒီမစတင်ခဲ့မှာပူပူနွေးနွေးရရှိထားရတဲ့အကြီးတကယ်ကိုချန်ပီယံဆိုတဲ့ဂုံပုံနဲ့အပြည့်ကစားသွားနိုင်ရတာကိုတွေးရတာပဲဖြစ်ပါတယ်။ ကွင်းလယ်မှာကြည့်မယ်ဆိုလို့ရှိရင်လေအန်ဂိုလိုမပါတဲ့ကွင်းလယ်မှာဂျော်ဂျီညိုနေနဲ့အကောင်းဆုံးခြေစွမ်းပြကစားသွားနိုင်ခဲ့တယ်ဂျော်ဂျီညိုဒီပွဲစဉ်မှာဘလို့ကစားခဲ့လဲဆိုပြီးကျွန်တော်ကမေးရင်တော့ဥယောပဖလာ၃လုံးရရှိထားတဲ့ကစားသမားတယောက်ကွင်းလယ်ကစားသမားတယောက်အနေနဲ့ကစားသွားတယ်လို့ပဲဖြေရမှာဖြစ်ပါတယ်တကယ်ကိုသူ့ရဲ့ style of play တွေလုံးဝ vision တွေကတကယ်ကိုကောင်းွန်ပြီးတော့ကွင်းလယ်မှာကောင်းကောင်းရှေ့တန်းကိုရောနောက်တန်းကိုရောကောင်းကောင်းကွက်ကဲနိုင်တယ်တကယ်ကိုကပ္တိန်တယောက်လိုတောင်ပြောလို့ရတယ် โจจิญิโอဖြစ်ပါလေတကယ်ကိုကောင်းပြူကြီးနဲ့ဗျကောင်းပြူတွေသာကောင်းမယ်ဆိုလို့ရှင်တော့โจအသင်းမှာနောက်ထပ်တရားကိုဆေးပါကောင်းပြူကြီးနဲ့ကြံသေးတော့ချက်စီးအသင်းနဲ့တကယ်ကိုလုံဝ impress ဖြစ်เสียပဲ마โกโลโซဆိုရင်လေဒီတိုင်းပဲဗျ friend lampard ရဲ့လက်ထက်မှာကျွန်တော်ပရိသတ်တွေတော်တော်များများလက်ခံยอมကြည်ထားတာဒီ마โกโลโซသည်လုံဝချက်စီးအသင်းနဲ့ပြီးပြတ်သွားပြီသူနဲ့ချက်စီးအသင်းမှာဘာမှဆက်လုပ်เสียမှာမရှိတော့ဘူးဆိုပြီးတော့ထိမ့်မှတ်ท้าကြပေမဲ့ဒီခဏိ့ပွဲစဉ်มาဗျာ Vilaria အတဲ့နဲ့ပွဲစဉ်မှာပွဲချိန်ပြေကစားသွားတယ်ကစားသမားတစ်ယောက်လိုတော့မထင်ရဘူးလုံးဝမစ်ဆိုမောင်းရဲ့ပေချမ်းမှာကောင်းကောင်း Crisel Belly အတဲ့ကိုဒုက္ခပေးနိုင်တယ်လို့ Free kicks ဆိုလို့ရှိရင်လုံးဝ fantastic ဖြစ်တယ်ပြိတက်တွေအလုံးလက်ပြားခါရတယ်လို့ပြိုင်ဘက်ကိုဒမအနေနဲ့လှုံတောင်းဖလုံလိုက်တဲ့အနေထားပေါ့ဒါ Christian Pulicis ဆိုရင်လည်းပွဲဆာကလေးကကြိုးစားတယ်မစ်ဆိုမောင်းရဲ့ဖြတ်တင်ဘောကနေကိုဒမပုတ်ထုတ်ရကပြန်ကြလာတဲ့အလုံးကိုလှလပ်ပပပဲပိတ်သွင်းသွားပြီးတော့ဒုတိယအူဆောင်ကိုတွင်းယူခဲ့တယ်နောက်ဆုံးဒါ Twelve Charloubat ပေါ့ လောဝါချက်ဆီအသင်းအတွက်ဖိအားပေးတဲ့လက်ဆောင်တစ်ခုပဲတောမတ်တူခီရအနေနဲ့လည်းသူ့ရဲ့ right option မှာမထင်မှတ်ဘဲနဲ့ဒီကစားသမားလေးကိုရာလိုက်ပြီးလို့တော့ပြောလို့ရတယ်တကယ်ကို fantastic ဖြစ်เสีย twin goal တကိုးကိုရရှိခဲ့တာပဲဖြစ်ပါတယ်ဂိုးတွင်းယူခဲ့တဲ့ကစားသမားသုံးယောက်လုံကလည်းမှတ်တမ်းတစ်ခုစီကိုပိုင်ဆိုင်ခဲ့ကြပါတယ်အဲ့ဒါကတော့ခရစ်ရှန်ဘူလီစ်စ်ကရောခရစ္စတယ်ပဲလီအသင်းနဲ့ရှင်ပြိုင်ကစားခဲ့တဲ့၅ချိန်မှာ၅ဂိုးသွင်းယူထာနိုင်ခဲ့သလိုဒါမာကိုအလွန်ဆိုကလည်း เชลซีทีมเนี่ยป่วยทั่วควายยาในพรีเมียร์ลีกซีซั่นล่ามมาอเนซงตะโก้ท้วยอยู่เลยဆိုတော့စံချိန်ကောင်းတစ်ခုကိုបိုင်းဆိုင်ថាနိုင်ရဲ့တလို့တပတ်ကထွာ आ, းဘတ်ឆါလိုဘဆိုလို့ရှိရင်လေပရီးမီးယားលីអពွင့်ពွဲសិនမှာသူ့ရဲ့ឌេប៊ុពွဲဖြစ်កざះះះရတယ်လို့အဲ့ဒီឌេប៊ុពွဲសិនမှာပဲသူ့နေနေပထမအ우ဆုံးတော့ချက်စီးတင်းရဲ့ professionel goal ကိုပရီးမီးယားလី goal ကိုទွင်းយំနိုင်ခဲ့တဲ့အတော့កざះသမားတစ်ယောက်စီတိုင်းត្រូវလေလုံး वा fantastic ဖြစ်တယ်လို့အរ៉ាមန်ဒီနဲ့រူဒီကာခရစ်စတန် နောက်ဒီ12ဘတ်ချာလိုဘတ်တို့ရဲ့နောက်တန်းနဲ့ကိုဒမားကလင်းရှစ်ဘွဲရရှိခဲ့တာဟာလုံးဝပရက်စ်ဖြစ်เสียခြေစွမ်းမျိုးတွေလို့ပဲပြောရမှာဖြစ်ပါတယ်ချက်စီးသင်းကိုကြီးလိုက်ရင်ဗျာလုံးဝဘောလုံးကိုအပြတ်မခံဘူးကစားသမားတွေနေနေဘောလုံးပြက်ပြီဆိုတာနဲ့ချက်ချင်းလိုက်တယ်ချက်ချင်းလူတယ်တချိန်ကဘာစီလိုနာရဲ့ကစားသမားတွေရဲ့စိတ်တက်မျိုးကိုတွေ့ရတယ်ဟိုးတချိန်တစ်ခစ်တစ်ခါကပေါ့ဘာစီလိုနာကစားသမားတွေနေဘောလုံးပြက်ပြီဆိုတာနဲ့လုံးဝပြန်လိုက်တဲ့အနေအထားမှာချက်စီးသင်းရဲ့ဒီနေ့တွေ့ရတဲ့ကစားသမားတွေက လုံဝဗီလာရီရဲ့အတဲ့နဲ့လုံခဲ့တဲ့နှစ်ရက်ကကစားခဲ့တယ်ဆိုတာကပုံမြင်လို့တော့ပြောလို့ရတယ်။လုံဝ on air ပဲဗျာတကယ်ကောင်းတယ်။တောမတ်တူခေအနေနဲ့လည်းအကောင်းဆုံးသောလူထုမှုကိုပြုလုပ်နိုင်ခဲ့တယ်လို့နှီးပြူဟာရလည်းတောမတ်တူခေကိုအများကြီးချီးကျူးရမယ်။ရှိတဲ့ကစားမားနဲ့လှောက်အောင်ပြင်တတ်တဲ့ဒါပွဲတစ်ခုကိုအကောင်းဆုံးချိတ်ကပ်နိုင်တဲ့နီးပြဖြစ်တောမတ်တူခေကိုတော့ကျွန်တော်အနေနဲ့ဒီပွဲစဉ်မှာ အဖြစ်မနေချီချူးရပါလိမ့်မယ်တစ်ဖက်ကကျွန်တော်ထူးထူးကြကြချီချူးနေတာလေကြောချင်းညိုပါတယ်တကယ်ကိုယူရိုမှာသူပါเจ้าနာမည်ကြီးတယ်လဲဘော်လွန်ဒီယိုစုရတဲ့နယ်လို့ပါเจ้าအများကြီးကထင်မြင်ချက်ပေးကြတာလေဆိုတာဒီဘွဲကတက်သေးပဲရှေ့တန်းမှာဆိုလဲခရစ်ရှန်ပူလီစစ်တို့စ조사တယ်မေဆွန်မောက်ဆိုရင်လည်းတကယ်ကို on fred ဖြစ်တယ်ဒါပေမဲ့ဗျစိတ်မကောင်းစွာနဲ့ပဲတစ်ခုကိုပြောရအောင်မယ့်အဲ့ဒါကတော့ကျွန်တော်တို့ဗီလာရီရဲ့အသင်းရဲ့ပွဲစဉ်မှာပထမပိုင်းတစ်ပိုင်းလုံးချက်စီးသတင်းလုံး improve ဖြစ်နေတဲ့အချိန်မှာဗာနာနီနဲ့လူအပ်ချက်တွေရှိတယ်လို့ ဒီနေ့ပွဲစဉ်မှာလဲကျွန်တော်အမြင်ရတော့အာနာနာနေပဲပြောရမယ်ဒီမိုဗာနာနေနဲ့ under pressure ပဲဗျသူအနေနဲ့ရုံးကန်နေရတဲ့အပိုင်းတွေအများကြီးတွေ့ရတယ်ဘောလုံးဆွဲပြေးတဲ့အခါမှာကျွန်တော်ကြည့်ရသုံးလုံးမှသုံးလုံးလုံးလွန်နေစီးအောက်သွားတယ်သူမလိုက်နိုင်ဘူးသူထိုးတဲ့ဘောလုံးကိုသူမလိုက်နိုင်ဘူးဒါဗာနာအနေနဲ့ကတော့တော်တော်လေးချက်စီးသိင်းရဲ့တိုက်စစ်မှာနေရာရဖို့အတွက်ရုန်းကန်နေတဲ့အနေအထားရှိတယ်ရိုမေလူလူကာကူတာရောက်လာရင်ပေါ့လူစားဝင်လာတဲ့ဂိုင်းဟာဗတ်တောင်မှဝင်လာတဲ့အချိန်လေးမှာနှလုံးတော့လုတ်ပြသွားတော့ ပါနာနေနဲ့ကတော့လုံးဝအန်ဒါပရက်ရှာပဲချက်စီးပြိုက်သက်တွေရရဘလို့အမြင်ရှိကြလဲချက်စီးသိင်းရတာ లై နဲ့ပေါတဖက်ကကျွန်တော်တို့ဒါခရစ်စတယ်ပဲလီအသင်းရးနီးပြဖြစ်သူပက်ထရစ်ဗီရာရကိုလည်းကျွန်တော်အနေနဲ့တကယ်ခြေစူးတင်တယ်ပါအထွက်ခြေစူးတင်လာလဲဆိုတော့အရင်ကရိုင်ယွန်ဆန်ကိုင်နဲ့ခရစ်စတယ်ပဲလီအသင်းဆိုလို့ရှိရင်အများအားနောက်တန်းပိတ်ပြီးတော့ဗျာပြင်းစရာကြီးဘလုံးဘွဲကြည့်ရချက်စီးကနိုင်တာနိုင်တာဘလို့ကြီးမှမသိဘူးနိုင်နိုင်သွားတယ်ဗျာဂိုးပြတ်တယ်ဆိုပေမဲ့ဒီပိုင်းမဲ့ဒီနှစ်ပွဲစဉ်ကတော့ဒါ တကယ်ကိုလှပတယ်ဗျာတချိန်ကသူတို့ဒီကစားခဲ့တဲ့အတိုင်းပုံစံမျိုးပေါ့ပြိဿတ်တွေကိုတကယ်ဖော်ပြမှုပေးနိုင်တယ်ပွဲစဉ်တစ်ပွဲဖြစ်တယ်နိုင်လို့ဆိုတာထက် Crystal Palace အသင်းရဲ့ကစားပုံကဘယ်လိုခုမလဲတကယ်ကောင်းတယ်ဗျာရှုံးတာရှုံးသွားတာလုံးဝတိုက်စစ်ဖွင့်ပြီးတော့ပဲကစားတယ်ပုံမှန်ပဲကစားတယ်လုံးဝရုတ်ပြတ်ဆင်းပြတ်တော့အောင်ပိတ်မဆော့သွားဘူးဒါ Fiyara ကိုလည်းတစ်ချက်ကြီးကျူးအောင်မှာဖြစ်ပါတယ်ဒါကျွန်တော်အနေနဲ့ဒါအဲ့ဒီနေ့ပွဲစဉ်ကစတက်တစ်လေးတွေကိုလည်းတစ်ချက်ပြောပြချင်ပါတယ်ဒါ గో ဘောက်ကံသွင်းမှုအဖြစ်ချက်စီးသွင်းဘက်က73ကြိမ်ပြုတ်လုံးနိုင်ခဲ့တယ် crystal baily အသင်းကတော့၄ချိန်ပဲပြုလုပ်နိုင်ခဲ့တယ် on target အနေနဲ့ကတော့ chelsea အသင်းက6ချိန်က6ချိန်နဲ့ crystal baily အသင်းက3ချိန်ဘောလုံး position ဘိုင်းမှာတော့ chelsea အသင်းက663ယာဂိုင်လုံးတိပိုင်ဆိုင်ခဲ့ပြီးတော့ crystal baily အသင်းကတော့389ယာဂိုင်လုံးတိပိုင်ဆိုင်ခဲ့ပါတယ် passes အနေနဲ့ကတော့ chelsea အသင်းနေနဲ့684ချိန်ပြုလုပ်နိုင်ခဲ့ပြီးတော့ crystal baily အသင်းနေနဲ့ကတော့408ချိန် pass accuracy အနေနဲ့ကတော့ chelsea အသင်းက91%နဲ့ဒါ ပြိ i, nah ar, кий, sangre, ini, ုဆက်ပဲလီအသင်းကတော့85%ဒီပြုတ်လုနိုင်ခဲ့တယ်။ဖောင်ဘောအနေနဲ့ကတော့ချက်စီးအသင်းက85ကြိမ်နဲ့ပြိုဆက်ပဲလီအသင်းက72ကြိမ်ပြုတ်လုခဲ့တယ်လို့သိရပါဗျ။ဒါ့အပြင်ချက်စီးအသင်းပုံရိပ်တည်အနေနဲ့ရောဒီပွဲစဉ်အတွက်အားလုံးကတော့ဂျီနန်းနိုင်မယ်လို့ထင်ပါတယ်။ကြောင်းအနေနဲ့ပထမပိုင်းကြည့်ပြီးကြတဲ့ကထင်တယ်။တော်တော်ကောင်းတယ်။ဒုတိယပိုင်းမှာဗီလာရီယိုလိုမဖြစ်ပါစေနဲ့လို့ပဲဆူတောင်းနေတဲ့အချင်း။ဒုတိယပိုင်းမှာပိုရောင်ကောင်းသေးတယ်။ချက်စီးအသင်းကစားသမားတွေကတယောက်နဲ့တယောက်စီလုံးမှုပိုင်းအားလည်းဘာမှပြောစရာမလိုဘူးလို့ lowa ફ્રેપ ဖြစ်နေတဲ့ခြေစွမ်းနေ lowa တပွဲလုံးကိုညှိညိန်ညောင်းໆလေးပဲဗျာတအားကြီးလဲမယုံခံရဘူးညှိညိန်ညောင်းໆလေးပဲစော့ကစားသွားတယ်နောက်တန်းမှလည်းနောက်တန်းအလိုက်ဒူဒီကာဆိုလို့ရှိရင်လည်းဘလော့ထုတ်သွားတယ်ဒူဒီကာဆိုတာပြီးခဲ့တဲ့ပွဲစဉ်မှာတပွဲလုံးကစားထားတယ်ကစားသမားဒီပွဲစဉ်မှာလည်းတပွဲလုံးထက်ကစားသွားရတယ်တကယ်ကိုဘလော့ထုတ်သွားတယ်သူက lowa တက်တန်းတွောအမယ်ကစားထားတယ်မှာပါတလို့ right side center back ဖြစ်ပွဲထွက်လာခဲ့တဲ့12ချာလိုဘက်ကလည်း 2K အနေနဲ့ဒါဖျားပေးတဲ့စုဖြစ်တဲ့အတွက် ဒီရတီမှာချက်စီးသင်းမှာထားကိုထားမိကစားသမားတွေမှာပါဝင်လာပြီးညာချမ်းမှာတော်လီတော်လီတောင့်တင်းသွားပြီလို့ပြောရတဲ့အနေထားဖြစ်သွားပြီး၊ကွင်းလယ်ဘိုင်းကတော့ကျွန်တော်တို့အနေနဲ့စိုးရင်းစရာတစ်ခုရှိတယ်။အဲ့ဒါရူ빈လော့တပ်ချီကတော့ကျွန်တော်တို့ကိုဗစ်19 positive တွေ့လို့မပါဝင်နိုင်တဲ့အခြေအနေ။ဒီအရန်ကုံမှာကွင်းလယ်ကစားသမားတယောက်မှမရှိတော့ဘူး။အဲ့ဒါတစ်ခုတော့ကျွန်တော်တို့ချက်စီးသင်းနေတဲ့3တီထားရမယ်။ရှူဝာမန်နီကိုတရင်ထွက်နေတယ်။ဘာကြောင့်တရင်ထွက်နေလဲဆိုတာဒီအချက်ပဲ။ဒါပေမဲ့ဒါကန်တီနဲ့ sorry ချိုဂျီညိုနဲ့ကိုဘာချီအတွေ့ကအကောင်းဆုံးတော့လုတ်ပြသွားတယ်ဒါပေမဲ့ဒါကန်တီနာနေတဲ့အချိန်မှာပက်ကက်အဖြစ်တော်တော်လေးလိုအပ်တော့ချက်စီးအသင်းနဲ့ကိုင်းလေတယောက်ကိုတော့အမြန်ဆုံးခေါ်ယူတင်တယ်လို့ထင်ပါတယ်ချက်စီးပရိတ်သတ်တွေအနေနဲ့ရောပရီးမီးယားလိအဖွင့်ပွဲစဉ်အတွက်ဘယ်လိုမြင်ကြလဲချက်စီးအသင်းကတော့ဒါခရစ္စတယ်ပဲလီအသင်းနဲ့တွေ့ဆုံတဲ့နောက်ဆုံး၃ပွဲမှာ၃ပွဲလုံးအနိုင်ရရှိထားပြီးတော့တွင်းကိုတွေကလည်း၃-၃နဲ့အထွက်တွင်နိုင်ခဲ့သလိုအခုချိန်မှာလည်းဒါဘာပဲပြောပြောအဖွင့်ပွဲစဉ်ကိုဂိုးပြတ်အနိုင်ရရှိခဲ့တဲ့ကလင်းရှစ်ပါထပ်မံရရှိခဲ့တော့ချက်စီးပရိတ်သတ်တွေ チェルシーアテンダーリーアロンガーロダーピョシュンムーリーアピワヤニジャトゥロチェルシーガザダマーリーニーネレシサメプウェセンリーマーヨンジムーアピシニーメレヨンジバレプライダティアロンメピョシュンレメロヨンジバレチョノロトトロピョレチャチェルシーアテンニーネディアディマーマンチェスターユナイテッドマンチェスターシティネリヴァプールアテンノゴアコンゾンドドゥカペイナイメセンコンナイメアテンピットロマンチェスターシティアテンゴアコンゾンギャップゴレトロスピヤウロウナイメソラテイチャバレダロマチェルシーアテンニーネダポエパンターレアディガガザダマチョウマパワンナイブ တိုက်စစ်မှုဖြစ်သူရိုမေလူလူကာကိုကိုမပောင်းထဲရသေးဘူးဂိုင်းဟာဘတ်တို့လည်းပွဲပန်းထားတယ်ဒီအနေထားမှာနောက်တန်းကလည်းတရားကိုဆေးပါတော့မပါတဲ့အခြေချက်စီးကအကောင်ဆုံးသောလူကိုဒါတောမတ်တူခေထုတ်သွောင်းနိုင်တယ်လို့ချက်စီးရဲ့ကစားသမားတွေကလည်းအကောင်ဆုံးစူးစောင်းသွားတယ်ကန်တီမပါတဲ့တွင်လည်းကလည်းဘာမှပြောစရာမလိုအောင်ဒါယူရိုချန်ပီယံဒါဆူပလာယူရိုပါ sorry ဥရောပါဖလာ၃ချိန်깟မြောက်ထားနိုင်ခဲ့တဲ့ဂျိုဂျီညိုကဘလို့မျိုးကစားသမားလဲဆိုတော့ဒီပွဲမှာကောင်းကောင်းပြသသွားတာဖြစ်ပါတယ် ပရိသတ်တွေအားလုံးပဲဒီပွဲမှာဘသူကမန်ချော့တဲ့ map ပေးခြင်းလဲဒီပွဲရဲ့အမြင်တွေဘာရှိလဲဆိုတာကိုလည်း comment မှာပြောကြပေးသွားလို့ရပါတယ်ပရိသတ်တွေအားလုံးကို comment ကိုလာခဲ့ဖို့ဖိတ်ခေါ်ပါရစေ See you next video ပါဗျာနောက်ပွဲစဉ်တွေနောက်သတင်းတွေလည်းပြလာခဲ့ပါမယ်ချစ်သူများကြီးတင်ပါ